ပါတယ်ရှင်ပရိသတ်များအားလုံးမင်္ဂလာပါဆိုကာဖိုက်တာယူတျူဘ်ချန်နယ်ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာဆိုရင်တော့ဆရာဝန်ပြသင့်ပြီးအကျန်းစာအင်တာဗျူးပြုလုပ်ခဲ့ရော်နယ်ဒိုကိုအကြံပေးလိုက်တဲ့အီရန်ရိုက်စ်ရက်တင်လေးကိုတင်ဆက်ပေးသွားပါမယ်ရှင် မန်ချက်စတာယူနိုက်တက်တင်အတိုင်းဆက်မှုဖြစ်သူခရစ်စတီယာနိုရော်နယ်ဒိုကပြီးခဲ့တဲ့တနင်္ဂနွေနေ့ကပီအက်စ်မော်ဂန်ရဲ့အင်တာဗျူးပြုလုပ်ခဲ့ရမှာအသင်းကသူ့ပေါ်မှာသစ္စာဖောက်ခဲ့ကြောင်းနီးပြားကသူ့ပေါ်မှာလေးစားသမှုမရှိကြောင်းကရီနာဗီကကြော်ကြားမှုအတွက်သူ့ကိုအတုံးချနေခဲ့ကြောင်းပြောဆိုခဲ့တာပါဒါပြင်သူကနီးပြားဟာရန်ကနစ်နဲ့သူ့ရဲ့အသင်းဖော်ဟာဝေးရိုနီရိုပေါ်မှာလေး
Cristiano Ronaldo ဖက်ကကစားသမားဘဝမှာလှူဆောင်ခဲ့တာအောင်မြင်မှုတွေရရှိနိုင်ခဲ့တာကိုထည့်သွင်းလိုက်မယ်ဆိုရင်တော့အခုဖြစ်ပျက်တွေကတကယ်ကိုဝန်းနေစရာကောင်းလာပါတယ်သူရဲ့ကစားသမားဘဝနောက်ဆုံးချိန်ကိုကင်တွယ်မှုပြုလုပ်နိုင်ခဲ့ခြင်းပါအဲ့ဒါကကျွန်တော်တို့အားလုံးဖြစ်လေဖြစ်တာရှိတတ်ကြပါတယ်အဲ့ဒါမျိုးကျွန်တော်လည်းဖြစ်ခဲ့ဖူးတယ်ခင်ဗျားရဲ့စိတ်ထဲမှာဒီလိုကြီး last ray အတွေးတွေဝင်ရောက်လာတတယ်လေသူကအနုလက္ခဏာဆောင်ခြင်းတဲ့အရာတွေကိုနားထောင်လေးရှိတတ်သူတော့မဟုတ်ပါဘူးဒါပေမဲ့အဲ့ဒါတွေအခုတော့သူ့စီရောက်လာခဲ့ပြီဒါကသူ့အတွက်တော့ခက်ခဲနေခဲ့မှာပါပဲသူ့အနေနဲ့ကြွန့်ကျင်သူစိတ်ဆရာဝင်နေတွေးဆောင်တဲ့အနေအထားမျိုးဖြစ်နေပြီလို့ Iran Right ကပြောဆိုခဲ့တာဖြစ်ပါတယ်ကမ္ဘာကောင်းဆုံးသမားတစ်ဖြစ်သက်မဲ့ခံထားရတဲ့ Ronaldo ကဒီယာဒီမာတော့ထင်ထားတာတွေဖြစ်မလာခဲ့ပါဘူးသူကနေရာဒီရောငါမိသားစုကိစ္စကိုအကြောင်းပြပြီးယာဒီချိုပွဲစစ်တွေမှာမပါဝင်ခဲ့သလိုထိုင်းတဲ့နယ်ကလန့်မှုမျိုးရရှိခဲ့ပါကအသင်းမှထွက်ခွာဖွင့်ပေးဖို့အတွက်အသင်းဘက်ကတောင်းဆိုခဲ့သူလည်းဖြစ်ပါတယ်ဒါပြင်အသင်းအတွက်ကစားပြီးခဲ့တဲ့ပထမဦးဆုံးချိန်ယာဒီချိုပွဲစစ်မှာဆိုလည်းပွဲမပြီးခင်ကွင်းထဲကနေထွက်ခွာသွားခဲ့ပါသေးတယ်ဒီပြတဟကရာသီချိုပွဲစဉ်တွေမှာမပါခဲ့ရနဲ့တို့ကအကြံခံမှုတွေမပြည့်ဝသေးဘူးဆိုတဲ့ကောင်းစင်နဲ့ပွဲထွက်ခွင့်မပေးဘဲလူစားဝင်ကစားခွင့်တွေကိုသာပေးဆောင်ခဲ့ပါတယ်။အဲဒီနောက်မန်စီးတီးကို 6-3 နဲ့ဂိုးပြတ်ရှုံးနေခဲ့တဲ့ပွဲစဉ်မှာပွဲထွက်ခွင့်ရောလူစားဝင်ခွင့်မှာမပေးခဲ့တာမှစတင်ပြီးတော့တော်တင်နန်ဟော့စပါနဲ့ပွဲမှာပွဲပြီးခါနေလူစားဝင်ကစားဖို့ညှင်းဆန်ပြီးအဝေလဲခန်းထဲကိုဝင်ရောက်သွားခဲ့တာကနေတဆင့်သူနဲ့တဟတို့ကြားမှာအဖို့ထွက်တွေ့တစားနဲ့တစားကြီးမားလာခဲ့ပြီးအခုလိုအင်တာဗျူးတစ်ခုဖြစ်စေဖို့အကြောင်းဖန်ခဲ့တာပဲဖြစ်ပါရဲ့ရှင်။